ထရနေရဲ့ပတ်စင်နဲ့နိုင်ငံရေးသိပ္ပံကြောင်းဖွင့်ပွဲခမ်းနာကျင်းပပြုလုပ်တဲ့တဲ့ရင်ကိုတင်ဆက်သွားပါမယ်။တောင်ပြည်နယ်တမန်စစ်တေတာနမ်ဆန်မြို့နယ်တနီယာမှာ PSF TNA ကဖွင့်လှစ်လိုက်တဲ့နိုင်ငံရေးသိပ္ပံကြောင်းပတ်စင်နှစ်ကိုဧပြီလ20ရက်နေ့မှာစတင်ဖွင့်လှစ်ခဲ့ပါတယ်။အခမ်းအနားကို PSF TNA ရဲ့တွဲဖက်ထွေထွေတွင်ရင်မှုနဲ့ပုံမှုကြီးတာပေါင်းလာအောက်ချုပ်ရေးတူဌာနမှူးတူပုံမှုကြီးတာအိုက်ကျော်နဲ့ရရှိရခန့်များတင်နန်းသား29ဦးနဲ့ဒေတာခန့်မိဘပြည်သူလူထုများလူဦးရေ150ကျော်တက်ရောက်ခဲ့ကြပါတယ်။တီတီနဲ့ဖွံ့ဖွဲခန်းနာကိုတွဲဖက်ထွေထွေတွင်ရင်မှုနဲ့ပုံမှုကြီးတာပေါင်းလာကတက်ရောက်မှာစကားပြောကြားခဲ့ပြီးနိုင်ငံရေးသိပ္ပံကြောင်းဟာအုပ်ချုပ်မှုစွမ်းရည်များမြင့်တင်ပေးခြင်းစီမံခန့်ခွဲနိုင်ခြင်းအဖွဲ့အစည်းလုပ်ငန်းများမှာစီးစနစ်တကျလှုပ်ဆောင်နိုင်အောင်တကူရည်စွမ်းရည်တွေကိုမြင့်တင်ပေးတဲ့အတွက်အလွန်ရေးပါကြောင်းမင်းခွန်းမှထည့်တွင်ပြောကြားခဲ့ပါတယ်ထိုနိုင်ငံရေးသိပ္ပံကြောင်းတက်ရမယ်ကျောင်းသားသူကနိုင်ငံရေးသိပ္ပံကြောင်းတက်ရောက်ပြီးရရှိလာတဲ့အသိပညာတတ်ပညာများနဲ့မိမိတို့တောင်းပြည်နယ်အတွက်ဥဒ္ဒေသက်သွင်းအနေနဲ့ပါဝင်အားဖြည့်လိုတဲ့ရည်ရွယ်ချက်ဖြင့်တက်ရောက်ရခြင်းဖြစ်တယ်လို့ဆိုပါတယ်နိုင်ငံရေးသိပ္ပံကြောင်းဖွင့်လေးရတဲ့ရည်ရွယ်ချက်ကနိုင်ငံရေးကဏ္ဍအုပ်ချုပ်ရေးကဏ္ဍနဲ့ PSF TNA ရဲ့ဌာနဆိုင်ရာကဏ္ဍတွေမှာဥဆောင်နိုင်သူများပေါ်ထွန်းလာစေရန်တောင်းတမျိုးသားလုံးနဲ့ PSF TNA ရဲ့အတွက်နိုင်ငံရေးဆိုင်ရာဥဆောင်နိုင်သူများလုပ်ငန်းပိုင်းဆိုင်ရာဥဆောင်နိုင်သူများနဲ့စီးပွားရေးဆိုင်ရာကဏ္ဍတွေမှာဥဆောင်နိုင်သူများပေါ်ထွက်လာစေရန်နဲ့အဖွဲ့အစည်းတွင်တာဝန်ထမ်းဆောင်နေတဲ့ရဲဘော်တွေအားလုံးနိုင်ငံရေးဆိုင်ရာတွေးခေါ်များတော်လှန်ရေးဆိုင်ရာတွေးခေါ်များလုပ်ငန်းပိုင်းဆိုင်ရာတွေးခေါ်များမြင့်တင်ပေးသောအားဖြင့်ထိုတင်နန်းကိုဖွင့်လှစ်ရခြင်းဖြစ်ပါတယ်